ဆာလံချံဆာလံချံခန်းကြီး133အငယ်1မှ3ဤကိုတို့သည်သဘောတူလျက်ပေါင်းဖော်ကြသည့်အရာမှအလွန်ကောင်းပေ၏အလွန်တင့်တယ်လျှောက်ပတ်ပေ၏အာယုန်ဤကောင်းပေါ်မှလောင်းလျက်သူဤမုတ်ဆိတ်သို့စီး၍လယ်စွတ်တိုင်အောင်ကျသောနန္ဒာစီကဲ့သို့ဖြစ်၏ဟေရမုန်တောင်နှင့်ဇီးအုန်တောင်ရိုးပေါ်သို့ကျသောနှင်းကဲ့သို့ဖြစ်၏ထိုတို့နေကြသောအရတ်၌အရပ်ပြာဒီအစင်အမြဲအသက်ရှင်ခြင်းအခွင့်ဒီဟုသောကောင်းချီးမင်္ဂလာကိုစီရင်တော်မူ၏